တော့ဒီဗီဒီယိုမှာတော့ကျွန်တော်တို့ဒီ Curious TIO2 မှာပါဝင်တဲ့ bounding box ကြောင်းပြောပြမှာဖြစ်ပါတယ်ဒီ bounding box ဆိုတာဆိုရင်ကျွန်တော်တို့ရင်တော့ထင်ထားတာတော့ပေါ့နော်ဒီ bounce တွေတနည်းအားဖြင့် object တွေရဲ့ site တွေကိုညှိရလို့ထင်ထားပါတယ်ဒါပေမဲ့ bounce ရင်ဒီ bounding box ရဲ့ function အဲ့ထက်ပိုပါတယ်အခုကျွန်တော်ဒီမှာ demonstrate လုပ်ပြပါမယ် တော်တော်လေးသဘောကျမှာဖြစ်ပါတယ်ကဲတော့ကျွန်တော်တို့ရင်တော့ထင်ထားတဲ့ bounding box ရဲ့ပုံစံလေးကဘယ်လိုမျိုးရှိလဲဆိုအရင်ဆုံးပြောပြပါမယ် Okay ဒီမှာ group သမုတ် component တစ်ခုကျွန်တော်တို့လိုအပ်ပါတယ်အဲ bounding box ကိုသုံးဖို့အတွက်ဆိုရင် Okay အဲ့ဒါကို select မပြီးတော့မှာတော့ကျွန်တော်ဘာလုပ်ပြရမလဲဆိုရင်ဒီကနေပြီးတော့ bounding box ကိုလည်းမျိုးယူမယ် Okay ယူရချိန်ကြာရင်ဒီမှာဘာပေါ်လာမလဲဆိုရင်အပြာရောင်အနီရောင်အစိမ်းရောင်ပုံစံအတန်လေးပေါ်လာပါမယ်ဒီကောင်တော့ကျွန်တော်တို့တခြား language ပြောမယ်ဆိုရင် gizmo လို့ခေါ်ပါတယ်အဲ့ဒါဘာလို့လုပ်ရလဲဆိုရင်ဒီကောင်တွေကို click နှိပ်ပြီးတော့ left click ဖိမယ်ပြီးတော့ကိုကြိုက်တဲ့ distance မှာလမ်းပြီးတော့ဆွဲယူနိုင်ပါတယ်သို့မဟုတ်ပေါင်းဆိုရင်ကိုကြိုက်တဲ့ distance ကိုလမ်းပြီးတော့keyboard ကနေပြီးတော့လမ်းပြီးရိုက်ထည့်နိုင်ပါတယ်ဒီမှာ click နှိပ်မယ်အဲ့တော့ left click တော့ဖိထားစရာမလိုပါဘူးပြီးတော့ကိုကြိုက်တဲ့ direction ရွှေ့ပါရွှေ့ပြီးချိန်ကျရင် keyboard ပေါ်နေ distance နဲ့လမ်းပြီးတော့ရိုက်လို့ရပါတယ်ကဲကျွန်တော်ဒီကနေပြီးတော့5 feet လို့လမ်းပြီးရိုက်လိုက်မယ် Okay ပြီးတော့ကျွန်တော်ဒီဘက်မှာလည်းနည်းနည်းလေးဆွဲချဲလိုက်ပါမယ် Okay နည်းနည်းလေးကျင်းလိုက်ပို့ကောင်းမယ် Okay ဒီမှာကျင်းလိုက်မယ်အကယ်လို့ဘောင်းစရင်ကိုကဒီ handle လေးကင်ပြီးတော့ site ကိုညှိပြီးသွားပြီဆိုရင်ကျွန်တော်လွတ်တဲ့နေရာမှာ double click နှိပ်ပေးပါမယ်အဲဆိုတော့ confirm ဖြစ်ပြီးတော့ object အသေးရမှာဖြစ်ပါတယ်အဲ့တော့မန်နေဂျာတော့ထင်တာ bounding box ကဒီလိုပဲလုပ်တယ်လို့ထင်တာပါအမှန်တကယ်ဘောင်းစင်ဒီလိုထည့်ပို့ပါတယ်ကဲကျွန်တော်ဒီကောင်ကို select မယ် select မပြီးတော့ဖြတ်လိုက်ပါမယ်Okay အဲ့တော့ဆက်လက်ပြီးတော့ကျွန်တော်တို့ဒီ bounding box ရဲ့အထူးခြားတဲ့ feature လေးကိုကြည့်ကြည့်အောင် Okay အဲ့အတွက်ဆိုရင်တော့ကျွန်တော်ဘာလုပ်ပေးရမလဲဆိုရင်ကျွန်တော်အသုံးချခြင်းတဲ့ object တွေကို component ဖွဲ့ဖို့လိုပါလိမ့်မယ်ကဲကျွန်တော်ဘာလုပ်မလဲဆိုရင်ဒီမှာရှိနေတဲ့တကားပေါက်တစ်ခုလုံးကျွန်တော်လည်းမျိုး component ဖွဲ့လိုက်မယ်အဲ့တော့အကုန်လုံး select မယ် select မပြီးအချိန်ကြာရင်right click နေပြီးတော့ make component ဆိုပြီးတော့ရွေးလိုက်မယ်ပြီးတော့ကျွန်တော်သူ့နာမည်တစ်ခုလောက်ပေးလိုက်မယ် draw လို့လည်းမျိုးပေးလိုက်မယ်ပြီးတော့ကျွန်တော် set component exit ကိုလမ်းပြီးတော့တတ်မှတ်ပါမယ်အဲ့တော့ component exit ကိုကျွန်တော်တို့ဒီအဆုံးမလမ်းမျိုးထားချင်ပါတယ် Okay ငကိုကလေးကပေါင်းဆိုရင်ထားပြီးသားဖြစ်နေတဲ့အတွက်ကြောင့်မို့ manager တော့ပြင်ဆင်ရမလို့ပါဘူးအဲ့တော့ကျွန်တော်ဒီမှာထားပြီးတော့ triple click နှိပ်လိုက်မယ်1 2 3 Okay အဆင်ပြေပြီပြီးတော့ကျွန်တော်တို့ create နေလိုက်ပါမယ်Okay အဲ့ဒါပြီးရင်တော့မှာတော့ကျွန်တော်ဘာလုပ်မလဲဆိုရင်ဒီ component ကိုကျွန်တော်ဒီနေရာမှာလမ်းပြီးတော့ထားပါမယ်အမျိုးထားတဲ့ချိန်ကြာရင်ဒီပြိုင်နဲ့အပေါက်လေးဖြစ်သွားအောင်လုပ်ချင်ပါတယ်အမျိုးအချိန်ကြီးကြာရင်ကျွန်တော်ဘာလုပ်လို့ရလဲဆိုရင်ဒီ bounding box ကိုလမ်းပြီးတော့သုံးလို့ရပါတယ် component လည်းထားမယ်ပြီးတော့အဲ component နဲ့ site တူတဲ့အပေါက်လည်း automatic ကိုဖောက်ပြီးသားဖြစ်သွားမှာပါ Okay ကျွန်တော်ဒီကနေပြီးတော့ demonstrate လုပ်ပြမယ် Okay ကျွန်တော်ဒီကနေဘာလုပ်လိုက်မလဲဆိုရင် component နဲ့များနေတယ်ကျွန်တော်ဒီကနေပြီးတော့ patch and use လုပ်လိုက်မယ် Okay အဲ့တော့ကျွန်တော်တို့ create လုပ်လိုက်တဲ့ component တစ်ခုလည်းရှိပါပြီကဲသူ click နှိပ်မယ်နေပြီးချိန်ကြာရင်ကျွန်တော်ဒီနေရာရဲ့ကျတဲ့ location မှာလမ်းပြီးတော့ထားလို့ရပါတယ်အဲ့တော့ကျွန်တော်ဒီမှာလမ်းပြီးတော့ click နှိပ်လိုက်ပြီအဲ့တော့နေရာကိုလည်း group သမုတ် component ဖွဲ့ထားဖို့တော့လိုမှာပါOkay အမျိုးထားပြီးတော့မှာတော့ကျွန်တော်ဘာလုပ်မလဲဆိုရင်ဒီကနေပြီးတော့ bounding box 2လေးကိုလမ်းပြီးတော့ယူလိုက်မယ် Okay ယူတဲ့အချိန်ကျရင်သူက automatic ကိုပေါင်းဆိုရင် wall ကို select မှတ်ပြီးသားဖြစ်သွားမှာဖြစ်ပါတယ်အကယ်လို့ wall ကို select မှတ်ထားဖို့ဆိုရင် control ဖိပြီးတော့လမ်းပြီးတော့ဒီ wall select မှတ်ပေးပါနောက်တစ်ခုသိထားမှာပါလဲဆိုရင်ကျွန်တော်တို့ဒီ bounding box ကိုသုံးတဲ့ချိန်ကျရင်ဒီ wall ကို component နဲ့တို့ group ဖြစ်ရမယ်ပြီးတော့ကျွန်တော်ဒီမှာရှိနေတဲ့ drawing object ဆိုတာကိုလည်းပေါင်းဆိုရင်ဖွင့်ထားပေးရမှာဖြစ်ပါတယ် Okay အဲ့ဒါပြီးရင်ဒီပြန်နဲ့ကျွန်တော်ဘာလုပ်ရမလဲဆိုရင် simply လွတ်တဲ့နေရာမှာ double click နှိပ်အောင်ပါပဲ Okay အဲ့တော့အပေါက်လည်းဖောက်ပြီးသားဖြစ်သွားပြီ component လည်းသူ့နေရာသူရောက်သွားပါပြီ Okay အဲ့တော့ one more time ပြန်ပြောပြမယ်ကျွန်တော် keyboard ပေါ်နေ control z နှိပ်ပြီးတော့ undo လုပ်လိုက်မယ်အဲ့တော့ first step ကျွန်တော်တို့ဒီကောင်ကို component လုပ်ဖို့လုပ်လိုက်မယ်ပြီးတော့အဲ့ component ကိုကျွန်တော်တို့ဒီကနေပြီးတော့ယူပြီးတော့လမ်းပြီးတော့ထည့်မယ် Okay ထည့်ပြီးချိန်ကြာရင်ကျွန်တော်ဒီကနေပြီးတော့ bounding box ကို activate လုပ်မယ်လုပ်ပြီးချိန်ကြာရင်ဒီ wall ဒီ automatic select မှတ်ထားမှာဖြစ်ပါ select မှတ်နေရမှာဖြစ်ပါတယ်အကယ်လို့ select မမှတ်ဘူးဆိုရင် control ပြီးတော့ click နှိပ်မယ်ပြီးရင်တော့မှလွတ်တဲ့နေရာမှာ double click နှိပ်မယ်အဲဆိုရင်ကျွန်တော်တို့ရဲ့လိုချင်တဲ့ပုံစံလေးရပါပြီ Okay ဆိုကြပါစို့ကျွန်တော်တို့ကဒါက location ကိုထားတာမှာပါဗောနော် update လုပ်ချင်တဲ့ရသေးပါတယ်အဲ့တော့သူကျွန်တော်တို့ဘယ်ဖက်လေးနည်းနည်းလေး move လုပ်လိုက်မယ်ပြီးတော့ကျွန်တော်တို့ဒီကနေ bounding box ကိုပြန်ယူမယ်Okay ရွေးချိန်ကြာရင်ဒီမှာပါဖြစ်နေအောင်ဆိုရင်လိမ္မော်အောင်လေးတန်းနေရတွေ့ရပါမယ်အတိပဲတော့သူဘာပြောနေရလဲဆိုရင်အဲ့နေရာကိုသူ automatic ဘောင်းဆိုရင်ဖာပေးမှာပါအဲ့တော့ကျွန်တော်လွတ်တဲ့နေရာ double click နှိပ်မယ် Okay အဲ့တော့မြင်နေပါပဲ automatic ကို update ဖြစ်သွားပါပြီအဲ့တော့သတိထားပါဒီ bounding box ကိုသုံးတဲ့ချိန်ကြာရင်ကျွန်တော်တို့ရဲ့ wall တွေက group သမုတ် component ဖြစ်နေရမယ်ပြီးတော့ဘောင်းဆိုရင်ဒီမှာ drawing object ကိုလည်းဖွင့်ထားမှာဖြစ်ပါတယ်အကယ်လို့အဲ့ဒါမဖွင့်ထားဘူးဆိုရင်အဆင်ပြေမှာမဟုတ်ပါဘူးOkay တော့ select ပြီးတော့ကျွန်တော်တို့ဒီကောင်လည်း try ကြည့်ကြည့်အောင်ကဲသူကျွန်တော် select မှတ်မယ် select မှတ်ပြီးအချိန်ကြာရင်သူလည်း component အနေနဲ့ပြောင်းလိုက်အောင်အဲ့တော့ right click နှိပ်မယ် make component ယူလိုက်မယ်ပြီးတော့ set component exit component exit ကတော့ကျွန်တော်တို့ပေါင်းဆိုရင်ဒီ line မှာထားလိုက်မယ် Okay ထားပြီးသားဖြစ်နေရဲ့အဲ့တော့ဒီမှာ triple click နှိပ်လိုက်တော့မယ်ပြီးတော့ create အဲ့တော့နာမည်ပေးဖို့မေ့သွားပြီအဲ့တော့နာမည်တော့ကိုကြိုက်တာပေးလို့ရပါတယ်
ကဲဒီမှာ component လေးကိုယူမယ်ပြီးတော့ brain box ဖောက်ချင်တယ်ဆိုကြပါစို့ကျွန်တော်ဒီပုံမှာလမ်းပြော click နေလိုက်မယ် okay အဲ့ဒါပြီးနောက်မှာကျွန်တော်ဘာလုပ်မလဲဆိုရင် bounding box ကိုယူမယ်ပြီးတော့ လွတ်တဲ့နေရာ double click နေမယ် hero bound ဆိုဒီမှာ brain box ဖောက်ပြီးသားဖြစ်သွားပါပြီအဲ့ကဲလို့ bound ဆိုရင် brain box ကိုနေရာရွှေ့မယ်ရွှေ့လို့ရတယ် click okay အဲ့တော့ problem တစ်ခုတက်နေရပါဖြစ်နေလဲဆိုရင်ကျွန်တော်ရဲ့ brain box ဒီဟိုဘက်ဒူးဒူးပေါက်သွားခြင်းမရှိပါဘူးဘာကြောင့်ဆိုရင် brain box ရဲ့ thickness ကရမ်းသေးတယ်အဲ့တော့ wall ရဲ့ thickness ကပေါင်းဆိုအရမ်းကြီးနေပါတယ်အဲ့တော့အမျိုးချိန်ကြရင်ဘယ်လိုလုပ်ရမလဲဆိုရင်ကြည့်အောင်အဲ့တော့ဒီမှာ select မှတ်ထားတဲ့ချိန်ဒီမှာ bounding box ကိုယူမယ်သတိထားပါ select မှတ်ဖို့လိုပါတယ် okay အဲ့ချိန်ကြရင်ဘာလုပ်မလဲဆိုရင်ကျွန်တော်ဒီကနေပြီးတော့ခုနအပြိုင်အောင် box လေးကိုဒီဖက်ဒီဆွဲထုတ်လိုက်ပါမယ်okay အဲ့တော့နည်းနည်းလေးထွက်လာပြီအဲ့တော့ကျွန်တော်ပြန်ပြီးဆွဲလိုက်ပါမယ် okay အဲ့မျိုးဆွဲပြင်းတော့မှာတော့ဘာလုပ်မလဲဆိုရင်လွတ်တဲ့နေရာတစ်ပတ် click နှိပ်ပါ okay အဲ့ချိန်ကျရင်အောက်မှာလည်း update ဖြစ်သွားပြီပြီးတော့ဒီကောင်လေးပေါင်းဆိုရင်ဒူးဒူးပေါက်လေးဖြစ်သွားပါပြီသတိထားပါပြန်ပြောလို့ပြပါမယ် okay အဲ့တော့ကျွန်တော်ဒီကနေဘာလုပ်လိုက်မလဲဆိုရင် component ကိုယူမယ်ယူပြီးတော့ဒီမှာလမ်းပြောထည့်လိုက်မယ်ထည့်ချိန်ကျရင်ဒီ component thickness နဲ့ပေါင်းဆိုရင်ကျွန်တော် wall thickness ကမတူပါဘူးအဲ့မျိုးချိန်နေကျရင်ကျွန်တော်တို့ bounding box ကိုလမ်းပြောသုံးမယ်ဆိုရင်ပြီးတော့လွတ်တဲ့နေရာတစ်ပတ် click နှိပ်မယ်ဆိုရင်သူဒီ overty ပေါက်သွားမှာမဟုတ်ပါဘူးအဲ့တော့အဆင်မပြေပါဘူးအဲ့တော့မျိုးချိန်ကျရင်ကျွန်တော်ဘာလုပ်ပေးရမလဲဆိုရင်bounding box ကိုယူပြီးချိန်ကျရင်ကျွန်တော်တို့ကဒီ component ရဲ့ box ကိုလည်းကြည့်ပေးမယ်ပြီးတော့ကျွန်တော်လွတ်တဲ့နေရာတစ်ပတ် click နှိပ်မယ်ဒါမှမဟုတ်လဲပါအောင်ဆိုရင်ကျွန်တော်တို့ဒီမှာ object တစ်ခုခုက bounding box ကဒီဘက်ထိမရောက်ဘူးဖြစ်နေမှာပါအဲ့တော့ဒီမှာ delete နှိပ်ကြည့်ကြည့်အောင်ဒီကောင်လေးကို okay ရောဒီမှာရှိနေပါတယ် okay အဲ့တော့သူကဟိုဘက်ထိပေါက်သွားခြင်းမရှိဘူးအဲ့တော့ပြန်ပြီး update လုပ်တော့ဗောနော်ကျွန်တော်သူ့ move လုပ်လိုက်မယ်အောက်ကို okay အပြင်တော့မှာတော့ကျွန်တော်ဒီကနေဘာလုပ်လိုက်မလဲဆိုရင် bounding box 2လေးပြန်ပြီးယူမယ်ပြီးတော့ဒီမှာ control လေးကိုဒီဘက်ထိလည်းထုတ်ပြမယ်ပြီးတော့ဒီဘက်မှာရှိတဲ့ control လည်းထုတ်ပါမယ်ဒီမှာလေးကင်မယ်ပြီးတော့ဒီဘက်ထုတ်ပြမယ်ပြီးတော့လွတ်တဲ့နဲ့ဒီဘက် click နှိပ်မယ် okay ဆိုရင်ပေါင်းစိပေါက်သွားပါပြီ okay ဒီကတော့ပေါင်းစိအဆင်မပြေဘူးဆိုရင်ကျွန်တော်ဒီကနေပြီးတော့ trouble 2ကိုသုံးပါသုံးပြီးချိန်ကြာရင်သူပြန်ပြီးဖာပြီးလို့ရပါတယ် okay one more time ပြန်ပြီးစမ်းကြည့်ကြည့်အောင်ကဲဒီကနေပေါင်းစိ component ကိုယူမယ်ပြီးတော့ဒီမှာကိုကြက်တဲ့နေရာလမ်းပြောထည့်မယ်ထည့်ပြီးချိန်ကြာရင် bounding box သုံးမယ်အဲ့တော့ကျွန်တော်တို့ကငကိုကင်းနဲ့တည်ပြီးသားဖြစ်တဲ့ပုံမှာကျွန်တော်တို့ဒီ control လေးကိုကင်ပြီးတော့ bounding box ကိုနည်းနည်းကြီးလိုက်မယ်ပြီးတော့ဒီဖက်လဲကင်ပြီးတော့ကြီးလိုက်မယ်ပြီးတော့လွတ်တဲ့နေတစ်ပတ် click နှိပ်မယ်အဲ့ဆိုရင် perfect ပေါက်သွားမှာဖြစ်ပါတယ်အဲ့ကလေးပေါင်းစရင်သူ့ကျွန်တော်တို့ move လုပ်မယ်ဟိုဘက်လေးရွှေ့ပြီးချိန်ကြာရင်ဒီမှာ bounding box ကိုလမ်းပြီးတော့ click နှိပ်မယ်နေရချိန်ကြာရင် okay control box လေးကြည့်အောင်အဆင်မပြေဘူးအဲ့တော့ဆွဲထုတ်မယ်ပြီးတော့ဒီဖက်လဲဆွဲထုတ်မယ်ပြီးတော့လွတ်တဲ့နေတစ်ပတ် click နှိပ်မယ်အဲ့ဆိုရင်အဆင်ပြေသွားမှာဖြစ်ပါတယ်okay ဒါတော့ပေါင်းဆိုရင်ကျွန်တော်တို့၄တောက်တွေကိုဖောက်တဲ့ချိန်ကျရင်တော့အဆင်ပြေပါဘောနော်ဒါပေမဲ့တစ်ခါကျရင် avoid တွေကျရင်တော်တော်လေး problem တက်တာရှိပါတယ်ကဲဆိုကြပါစို့ကျွန်တော်ဒီကောင်ကိုcomponent ဖွဲ့လိုက်မယ် select မှတ်မယ်ပြီးတော့ right click နှိပ်မယ် make component ဆိုကြပါစို့ပြီးတော့ကျွန်တော်တို့ component စစ်ကငကိုကဒီမှာပဲရှိနေဆိုတော့ကျွန်တော်မပြောင်းတော့ပါဘူးပြီးတော့ create ပဲနေလိုက်တော့မယ်ပြီးတော့ကျွန်တော်ဒီကနေပြန်ပြီးသုံးချကြည့်ကြည့်အောင်okay ဒီမှာ click နှိပ်လိုက်မယ်ပြီးတော့ bounding box ပြန်ယူမယ်အဲ့တော့သူ့ရဲ့ thickness ကလည်းပေါင်းဆိုဒီဘက်မှာကြည့်မယ်ဆိုရင်အဆင်မပြေဘူးသူလည်းနည်းဆွဲထုတ်ဖို့တော့လိုပါလိမ့်မယ် okay click နှိပ်ဆွဲထုတ်မယ်ဆွဲထုတ်ပြီးတော့ကျွန်တော်တို့ဒီကနေပြီးတော့လွတ်တဲ့နေရာတစ်ပတ် click နှိပ်ရအောင် okay အဲ့တော့ပေါက်သွားပါပြီဒါမဲ့ problem တက်နေတယ်အဲ့တော့ပေါက်တဲ့အပေါက်ကပေါင်းဆိုရင်ကျွန်တော်တို့က၄တောက်ကြီးဖြစ်နေရဲ့အဲ့တော့ကျွန်တော်အဲ့ဒါမကြိုက်ပါဘူးကဲကျွန်တော် keyboard ပေါ်နဲ့ undo လုပ်လိုက်မယ်အဲ့ကဲလို့ပေါင်းဆိုရင်ကျွန်တော်တို့ကဒီလို avoid လေးတွေပါတဲ့အချိန်ကြာရင်နည်းနည်းကို manual နည်းနဲ့ပြင်ပေးစရာလိုပါတယ်ကဲ first step တော့ဘာလုပ်ပေးရမလဲဆိုရင်တခြား view site ကြည့်ပါဒီကောင်ကိုကျွန်တော်တို့ကgroup ဖွဲ့မယ် right click make group okay အဲ့ဒါပြီးတော့မှာတော့ဘာလုပ်မလဲဆိုရင်ကျွန်တော်တို့ကဒီအပြင်အနားလေးကိုကျွန်တော် copy လုပ်ချင်တာအဲကြောင့်ဒီ face လေးကိုဒီဘက် click နှိပ်ပြီးရင်move လုပ်မယ်တို့မလဲ control C နှိပ်မယ်ပြီးတော့ကျွန်တော်ပြင်ထွက်ပြီးတော့ V လေးနှိပ်လိုက်မယ်ပြီးတော့ကျွန်တော်တို့ဒီ shape ဖက်နဲ့ move လုပ်အောင်မြင်အောင်လို့ပေါ့နော် okay အဲ့ဒါပြီးတော့မှာတော့ကျွန်တော်တို့ဒီအနားမလို့ချင်ဘူးဖြတ်မယ်ပြီးတော့ဒီအနားလည်းမလို့ချင်ဘူးဖြတ်မယ်ပြီးတော့ဒီအနားလည်းမလို့ချင်ဘူးဖြတ်လိုက်မယ်ပြီးတော့ line လေးယူမယ် click နှိပ်ပြီးတော့ဒီဘက်လမ်းပိတ်လိုက်မယ် okay face ဖြစ်သွားပြီ so အဲ့ဒါပြီးတော့မှာတော့ကျွန်တော်ဘာလုပ်မလဲဆိုဒီကောင်ကိုpush ပို့လုပ်ပြီးတော့ဒီဘက်ဒီဖြောင်းအောင်လုပ်လိုက်မယ်နည်းနည်း site ကြည့်အောင်လုပ်လိုက်မယ်အဲ့ပြီးတော့မှာတော့ကျွန်တော်ဘာလုပ်မလဲဆိုရင်ဒီကောင်ကိုtriple click နှိပ်ပြီးတော့ကျွန်တော်တို့ make component လောက်အောင်မှာဖြစ်ပါတယ်ပြီးတော့ create ကျတဲ့နာမည်ပေးပါအဲ့နေရာမှာဘာလုပ်မလဲဆိုရင် create လုပ်လိုက်မယ်ပြီးတော့ကျွန်တော်ဘာလုပ်ပေးရမလဲဆိုရင်ဒီကောင်ကို right click နှိပ်မယ်ပြီးတော့ကျွန်တော်ဒီကနေပြီးတော့ create style ကနေပြီးတော့
ဘာလို့မလဲဆိုရင် to opening ကိုရွေးချယ်ပေးရမှာဖြစ်ပါတယ် Okay အဲ့တော့ step နဲ့မြောင်းသွားဆိုပြန်ပြောမယ်ကျွန်တော် undo လုပ်လိုက်မယ် control z နှိပ်လိုက်မယ် Okay ပထမဆုံးတော့ဘာလို့ဆိုရင်ကိုယ့်ရဲ့ object ကိုgroup ဖွဲ့ရမှာဖြစ်ပါတယ် avoid တွေပိုင်းပေါ့နော်ပြန်ပြောလို့ပြမယ်အဲ့တော့သူ select မယ် select ပြီးရဲ့အချိန်ကြာရင် right click လုပ်မယ် make group okay group ဖြစ်သွားပြီအဲ့ဒါပြီးရင်တော့မှာတော့ကျွန်တော်တို့ avoid ပါတဲ့ဒီ outer h ကိုကျွန်တော်တို့လိုချင်တာပါအဲကြောင့်သူ copy လုပ်မယ်ပြီးတော့ကျွန်တော်တို့ group ရဲ့ပြင်ဖက်မှာထားမယ်ပြီးတော့အရှိလေးနည်းနည်းလေးဆွဲထုတ်ပါမယ် okay အဲ့ဒါပြီးတော့မှာကျွန်တော်တို့မလိုအပ်တဲ့အတွင်း h တွေလမ်းပြောဖြတ်လိုက်ပါ Okay တော့ဖြတ်ပြီးတော့မှာတော့ဘာလုပ်မလဲဆိုရင်ကျွန်တော်ဒီကနေပြီးတော့ line လေးပိတ်ပြီးတော့လမ်းပြောဆွဲလိုက်မယ်ပြီးတော့သူ့ကျွန်တော် push ဖို့လုပ်ပြီးတော့ဒီ side နဲ့ကြီးအောင်လုပ်လိုက်မယ်ပြီးတော့ကျွန်တော်တို့ triple click နှိပ်ပြီးတော့ component လမ်းပြောဖွဲ့လိုက်ပါမယ် Okay component ဖွဲ့ပြီးတော့မှာတော့ကျွန်တော်ဘာလုပ်မလဲဆိုရင်ဒီမှာ right click နှိပ်မယ်နှိပ်ပြီးအချိန်ကြာရင်ကျွန်တော်တို့ဒီကနေ curiosity ကနေပြီးတော့ to opening ကိုလမ်းပြောရွေးပေးရမှာဖြစ်ပါတယ် Okay အဲ့တော့အဆင်ပြေသွားပြီအဲ့ဒါပြီးတော့မှဒီမှာ component တည်တံ့တစ်ခုရှိနေတယ်ဒီမှာဘာလို့ရှိအောင်ဆိုရင် group ဆိုတာရှိနေပါတယ်အဲ့တော့အဲ့ဒါနေပြီးတော့မှကျွန်တော်တို့နှစ်ခုလုံးကိုselect မှတ်မယ် select မှတ်ပြီးအချိန်ကြာရင် component ဖွဲ့ပေးရမှာဖြစ်ပါတယ်အဲ့တော့အဲ့ component ကိုပြန်ပြောသုံးချတဲ့အချိန်ကြာရင်ကျွန်တော်ဒီကောင်ကိုမမြင်ချင်ပါဘူးအဲ့ကြောင့်ကျွန်တော်ဒီကောင် highlight ပါမယ်ပြီးတော့ကျွန်တော်တို့ဒီမှာ hidden geometry ဖွင့်မယ်ပြီးတော့သူ့ select မှတ် component ဖွဲ့ပြီးမှလည်း hide လို့တော့ရပါတယ်ကဲအဲ့ဒါပြီးတော့ကျွန်တော်တို့ right click နဲ့ make component လုပ်လိုက်မယ်ပြီးတော့ကျွန်တော်တို့ set component exit ကိုယူမယ်ကျွန်တော်ဒီအစွန်းမှမလိုချင်ပါဘူးနှစ်ခုလုံးရဲ့ component exit ကိုကျွန်တော်တို့ဒီ location မှာလိုချင်တာပါ Okay အဲ့ဒါပြီးတော့မှကျွန်တော်မလုပ်မလဲဆိုရင်ဒီကနေ create ကိုလည်းမျိုးနှိပ်လိုက်မယ်သတိထားပါ component exit အဆင်မပြေဘူးဆိုရင်ကျွန်တော်တို့ပြဿနာတက်မှာပါ Okay component exit အဆင်ပြေနေပြီSo ဒီဟာလေးပဲလုပ်အောင်ပါ Okay အဲ့ဒါပြီးတော့မှကျွန်တော်ဒီကနေပြီးတော့ဘာလုပ်လိုက်မလဲဆိုရင် view ကနေ hidden geometry လည်းမျိုးပိတ်လိုက်မယ်အချိန်ကြာရင်သူ့ပဲမြင်ရမှာဖြစ်ပါတယ် Okay အဲ့ဒါပြီးတော့မှတော့ကျွန်တော်ဒီကနေပြီးတော့ယူသုံးလို့ရပြီကဲအဲ့တော့နောက်ဆုံး component လေးချက်ကြည့်အောင်ဘာမှရောက်နေလဲဆိုရင် Okay ဒီမှာရောက်နေပါတယ် component 3 Okay ဒီမှာ click နေပြီးတော့တစ်ချက်ကြည့်မယ်ပြီးတော့ကျွန်တော် hidden geometry နဲ့လမ်းဖွင့်ကြည့်ရဟုတ်လားမဟုတ်လားဆိုတာ Okay ဒီကောင်ပဲဖြစ်နေတယ်ကဲ select မှပြင်ဖြတ်လိုက်မယ်သူလည်းဖြတ်လိုက်မယ်ကျွန်တော်ဒီကနေပြီးတော့ပြန်ယူသုံးမယ် click နေမယ်ပြီးတော့ကျွန်တော်တို့ဒီ location မှာလမ်းပြီးတော့ထားလိုက်မယ်ကျွန်တော် hidden geometry မလို့ချင်ပါဘူးဖြတ်လိုက်မယ် Okay အဲ့ဒါပြီးတော့မှတော့ကျွန်တော်ထုံးစံနဲ့လုပ်ရုံပါပဲဒီကနေပြီးတော့ကျွန်တော်တို့ bounding box ကိုယူမယ် Okay ယူပြီးရဲ့ချိန်ကြာရင်ဒီကောင်ကိုဘာမှလုပ်စရာမလိုတော့ပါဘူးပြီးတော့ကျွန်တော်လွတ်တဲ့နဲ့ double click နေကြည့်အောင် Okay တော့မြင်တဲ့အတိုင်းပါပဲဘောင်းဆိုကျွန်တော်တို့ရဲ့တကားပေါက်လေးလောက်လောက်ပါလေးအဝိုက်ပုံစံလေးဖြစ်သွားပြီပြီးတော့ဘောင်းဆိုရင်အပေါက်ကိုလည်းသူကအဝိုက်ပုံစံလေးလည်းမျိုးဖောက်ပေးရတွေ့ရပါမယ် Okay one more time ပြန်ပြီးတော့ try မယ်အဲ့တော့ကျွန်တော်ဒီကနေပြီးတော့ component ကိုလည်းမျိုးယူလိုက်မယ်ပြီးတော့လွတ်တဲ့နေရာ click နှိပ်မယ်ပြီးတော့ဒီမှာ bounding box ကိုယူမယ်ပြီးတော့လွတ်တဲ့နေရာ double click နှိပ်မယ် Okay အဆင်ပြေသွားပြီဒီနေ့အဖြစ်ပေါင်းဆိုရင်ကျွန်တော်တို့ရဲ့wall တွေမှာဆိုရင်တကားပေါက်တွေ brain ပေါက်တွေကိုလွယ်ကူလမ်းမျိုးဖောက်လို့ရပါတယ်အကယ်လို့ပေါင်းဆိုရင်မကြိုက်ဘူးကျွန်တော်တို့ကပေါင်းဆိုရင် rotate တွေပဲလှုပ်ပြီးတော့ဆန်းချင်တယ်ဆိုလည်းရတယ်မှာ rotate လုပ်ပြီးအချိန်ကျရင် bounding box ကိုသုံးပြီးအချိန်ကျရင်လွတ်တဲ့နေရာမှာ double click နှိပ်ဆိုရင်သူက automatic update ဖြစ်သွားမှာပါ Okay ဒါတော့ပေါင်းဆိုရင်ကျွန်တော် bounding box နဲ့ပတ်သက်ပြီးတော့ရှင်းပြတာရှင်းဖြစ်ပါတယ်အဲ့တော့ဒီ Curiosity ကို2မှာပါဝင်တဲ့ဒီနောက်ဆုံး2နှစ်ခုကိုတော့ကျွန်တော်ဒီဗီဒီယိုမှာပဲတစ်ခါလေးပြောလိုက်တော့ပါမယ်အဲ့တော့နောက်ဆုံး2နှစ်ခုကတော့ဗာလဲဆိုရင်ကျွန်တော်တို့ erase 2နဲ့ပေါင်းဆို select 2ပါသူက erase လုပ်ပြီးတယ် select 2လုပ်ပြီးတယ်အဲ့တော့အဲ့ဒါတွေကတော့ဗာလဲဆိုရင်ကျွန်တော်တို့မှာ group တွေ component တွေထပ်ဆင်းဖွဲ့ထားတဲ့ဟာတွေကိုကျွန်တော်တို့ individual အနေနဲ့ကြိုက်လို့ erase လုပ်လို့ရတယ်ကြိုက်လို့ပေါင်းဆိုရင်ကျွန်တော်တို့ select လုပ်လို့ရပါတယ်ဥပမာကြည့်မယ်ဆိုရင်ဒီအားလုံးက group တို့မ component တစ်ခုတည်းဖြစ်နေတယ်ပြီးတော့ကျွန်တော်ဒီကနေ double click နှိပ်ပြီးဝင်လိုက်မယ်Okay ဒီမှာ click နေကြည့်မယ်ဆိုရင်ဒီကောင်ထပ်ပြီးတော့ group တစ်ခုထပ်ပြီးတော့ဖြစ်နေတယ်ပြီးတော့ထပ်ပြီးတော့ double click နေဝင်ကြည့်အောင်ဒီကောင်ဒီတီးတန်းထပ်ပြီးတော့ group ဖြစ်နေသေးတယ်ပြီးတော့အထက်ဝင်ကြည့်မယ်ဆိုရင်ဒီကောင်တွေကလည်းတီးတန်း component တွေဖြစ်နေသေးတာတွေ့ရပါမယ်အမျိုး next step ဖြစ်နေတဲ့ group တွေ component တွေကိုကျွန်တော်တို့လွယ်လွယ်ကူကူ erase လုပ်လို့ရပါတယ်ကဲကျွန်တော်ဒီကနေဘာလုပ်လိုက်မလဲဆိုရင် erase to ယူလိုက်မယ်အဲ့တော့ mouse ကိုရွှေ့တဲ့ချိန်ကျရင်သူဘာပေါ်လာလဲဆိုရင် group တွေ component တွေဖြစ်နေတော့လည်းပဲပေါင်းဆိုရင်ကျွန်တော်တို့ individual အနေနဲ့ select မှတ်ပြီးတော့ဖြတ်လို့ရပါတယ်အကယ်လို့ပေါင်းဆိုရင်ဒီ erase to မသုံးမဲ့နဲ့ကျွန်တော်တို့ကဒီ sketch မှာပါတဲ့ erase to သုံးမဲ့ဆိုရင်ဒီမှာမြင်တဲ့အတိုင်းပါပဲသူက click ချမ်းလိုက်တာနဲ့အကုန်လုံးပြတ်သွားမှာဖြစ်ပါတယ်
ကယ်လို့ပေါင်းဆိုရင်ကျွန်တော် group တွေ component တွေထဲမှာရှိတဲ့တစ်ခုစုံတစ်ခုပဲ select မှတ်ခြင်းနဲ့ဖြတ်ခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီ curious TIO2 မှာပါဝင်တဲ့ erase to the most select ကိုယူပြီးတော့လုပ်ပေးပါကဲကျွန်တော်ဒီကနေ erase to ယူလိုက်မယ်ပြီးတော့ simply ကျွန်တော်လိုက်ပြီးတော့ click နေပါမယ်ဒီကောင်ကကျွန်တဲ့ဟာတွေကဘာကြောင့်ပြတ်နေရလဲဆိုရင် component တွေဖြစ်နေလို့အဲ့လိုသူကပြတ်နေရပါကယ်လို့မပြတ်ချင်ဘူးဆိုရင်တော့ကျွန်တော်တို့ကဘာလုပ်ပေးရမလဲဆိုရင်ဒီကောင်တွေကို make unit လုပ်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော် make unit လုပ်လိုက်မယ်ပြီးမှ ထွက်မယ်ထွက်ပြီး erase ပြန်ပြီးလုပ်ကြည့်ကြည့်မယ် okay ဒီကောင် click နေမယ်အဲ့တော့မြင်တယ်ပါပဲဒီ၃ခုပဲသူက component ဖြစ်နေတာတစ်ဆက်တည်းဖြစ်နေတော့အဲ့ဒါတွေပြတ်သွားတာပါဒီကောင် click နေမယ်အဲ့ဆိုဒီကောင်တွေကပြတ်သွားပြီပြီးတော့ select လုပ်မယ်ဆိုရင်လည်းကျွန်တော် select လုပ်လို့ရပါတယ်ဒီကောင်တွေကတစ်ခုဖြစ်ရင်ကျန်တဲ့ဟာတွေကဘာကြောင့်ပြတ်နေလုံးဆိုရင်ကျွန်တော်တို့က component လောက်ထားတဲ့အတွက်ကြောင့်မလို့အဲ့လိုဖြစ်နေရပါကျွန်တော်တို့တစ်ခုဆွဲပြီးတော့ကျန်တဲ့ဟာကို copy ပွားထားတာပါအဲကြောင့်တစ်ခုဖြစ်ရင်ကျန်တဲ့ဟာတွေလည်းပြတ်နေခြင်းဖြစ်ပါတယ်Okay တော့ select မှတ်တဲ့ချိန်ကျရင်လည်းကျွန်တော်ဘာတွေလုပ်လို့ရလဲဆိုရင် individual နည်းနဲ့ပေါင်းစင် select တွေလည်းမျိုးမှတ်လို့ရပါတယ်။မlayerဆို layer ပုံမူတည်ပြီးရင်လည်းမျိုး select မှတ်လို့ရပါတယ်။ကဲဒါတော့ပေါင်းစင်ကျွန်တော်တို့ QSTIO2 နဲ့ပတ်သက်ပြီးတော့ရှင်းပြလိုက်ခြင်းဖြစ်ပါတယ်။